tin na twan nong ni cha sin ya chin ye adika a chang yin ta chat ko chano wa di ni video le ma la ya pi lo nya wi pe daw ma chit ba nya okay ba a da ba le so lo lu ji min no a ni ne lu ji min no wu le shi chano tin na twan nong ni yo ja de ma no ba le so lo chano di sa ba wi ni so lo chano a pin ni tha bo wu le shi sa sa ji chano tong na shin ma lo kaung le naw pai cha yin lo chano a pin ni ya blo chit la ja le so lo di ye ri ma ya shi da di chano mo le wa da ma man la sa la ji a ni lo chang ya di chang အဲကျွန်တော်တို့ဘလို့ဖြစ်ကြလဲဆိုတော့ဒီအပင်နေထားတွေမကောင်းဘူးဗောနော်အဲ့ဒီလိုအနေထားကိုကြုံတွေ့နေကြရတယ်အဲ့ဒါအဓိကအကြောင်းရပါလဲဆိုတော့အခုလက်ရှိကျွန်တော်တို့အဲ့လိုအနေထားကိုကြုံတွေ့ရပြီဆိုရင်တီးနယ်ထွန်းနှုံးတွေရော့ကြတယ်အဲ့ဒါအဓိကအကြောင်းရကျွန်တော်တို့တီးနယ်ထွန်းနှုံးတွေရော့တဲ့အဓိကအကြောင်းတစ်ချက်ကဗာလဲဆိုတော့လူဂျီမင်တို့အနေနဲ့လူဂျီမင်တို့မှာအခုလက်ရှိကျွန်တော်တို့ဒီသုံးဆွဲနေတဲ့ဓာတ်ရုဒန်းကြီးဩဇာတွေကိုကျွန်တော်တို့အနည်းငယ်ကျွန်တော်တို့ပုံမှန်လေးသုံးဆွဲပေါ့ပုံမှန်လေးသုံးဆွဲဆိုတာဘလို့လဲဆိုတော့ကျွန်တော်တို့ဒီပေါ့အဲလိုတိုးပိုလ်ရှော့ဒရိုးပိုလ်ရှော့ဆိုတာကြကျွန်တော်နေကူလက်ရှိတုံးနေဒါလိုညိုစာတွေကိုကျွန်တော်တို့တာနူလေနမဦးကြီးတွေကကျွန်တော်ဒီပေါ့အပင်အနေထားကောင်းမွန်အောင်ဖိုးပြီးတော့ကျွန်တော်လိုတာထက်ပိုးပြီးတော့တုံးကြတယ်သူ့မှာဒါရုတန်းညိုစာတွေမှာတတ်မှတ်ထားတဲ့နှုံးရှိတယ်ပေါ့နော်အဲ့ဒီနှုံးကိုကျွန်တော်တို့ကကောင်းမွန်အောင်အသုံးပြုရမယ်ပြောမှဆိုရင်တော့ဒီပေါ့ဥမာကျွန်တော်တတိယဆိုတတိယပေါ့ကျွန်တော်ဒီပေါ့အဲ့တော့တတိယတော့ဆိုရင်သူ့တတ်မှတ်နှုံးပေါ့နော်တတ်မှတ်နှုံးအဲ့ဒီတတိယဆိုရင်အဲ့ဒီတတိယတိုင်းပဲတုံးအဲ့ဒီတတိယထက်ပိုးပြီးတော့မတုံးနဲ့ဘာဖြစ်လို့လဲဆိုတော့ဒါရုတန်းညိုစာပြောမှဆိုလူတွေလှုပ်ထားတယ်ခက်မိကယ်ဒါရုအစိတ်အသိကျတဲ့ကြောင်လူကြီးမင်းတို့အနေနဲ့အခင်းထဲကိုကြာသွားပြီဆိုရင်အပင်ကိုသွားပြီးတော့ထိခိုက်နိုင်တယ်ညားသွားပြီဆိုရင်တုံးစံညားရင်ထိခိုက်နိုင်တယ်အဲကြောင့်မလို့အကြရင်ကျွန်တော်ဘာတွေဖြစ်လာလဲဆိုတော့အပင်တွေကကျွန်တော်ဒီပေါ့ထိခိုက်သွားပြီဆိုတော့အပင်တွေသေးတယ်အပင်တွေတော့အသီးနဲ့နေမရဘူးတချို့အပင်တွေကြတော့ကျွန်တော်ပုတ်တယ်လောင်းတယ်အဲ့ဒီလိုဖြစ်သွားတယ်အဲကြောင့်မလို့ဒီကတီးနဲ့ထုံလို့ရောရကြည်အဓိကအကြောင်းတစ်ချက်ကတော့ဓာတ်ရုတဲ့ညိုစာတွေကိုသုံးတော့သုံးပါသုံးမိမှကျွန်တော်တို့ရှော့ပြီးတော့သုံးကြပါလူရထက်ပို့ပြီးတော့မတော့ကြပါနဲ့လို့ကျွန်တော်အနေနဲ့ဒီဗီဒီယိုလေးကတစင်လူကြီးမင်းတို့ကိုအသည့်ပညာဘုဒ္ဓလူညှောက်ဝေပေးလိုက်ပါတယ်ကျွန်တော်ညှောက်ဝေဘူးရဲ့တစင်လူကြီးမင်းတို့အနေနဲ့အကျိုးရှိမယ်လို့လည်းကျွန်တော်အပြည့်အဝယုံကြည်ပါတယ်ခင်ဗျဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ် Transport Phone ရဲ့